ခยีจำစေနေမြဲတဲကြောက်လို့ရှိနေအာတင်ကားခင်းနေသူရှောင်းလမ်းမင်းတခင်းလည်းကင်ဆွေရှင်းစဲနာကံယုံကြည်တဲ့ဘယ်တော့မှကြောင်ရှောင်းမှုโอเคเนาะအဲ့လိုတခြင်းလေးတွေမှာကီးတက်သွားတာလေးရှိရယ်เนาะအဲ့တော့ပထမဆုံးဒီလိုတခြင်းလေးတီးမယ်ဆိုရင်စံရအတန်နဲ့တူဘာတန်လိုရလဲဆိုတော့ဖက်အတန်လိုရတယ်ပေါ့เนาะဖက်ပါတဲ့ color လေးဆိုရင်ပိုကောင်းတယ်ပေါ့เนาะအဲ့တော့ကျွန်တော်ဒီမှာစာသားရေးရတာကျွန်တော်ဒီမှာစာသားရတယ်အလိုမရဘူးခยีจำစေအနေမြင်အတဲကြာရှိနေအာတင်ကားခင်နေShall let me the killer guys away She said I got Yung chi de pero mama cha shong mu Le chang chao chin ne Ai do bi di lo tchin ni ti de kha cha yin chano ru Gibi ya le ba tat de bo no ai do chano di maတချင်းကဘာချင်းပဲဖြစ်ဖြစ်ပေါ့เนาะကျွန်တော် gospel song love song ဘာ song ပဲဖြစ်ဖြစ်ကျွန်တော်ကီးဆုံးကီးဘုတ်ကိုနှိမ့်နိုင်ဖို့လိုတယ်အဲ့အတွက် Doremi Fa တွေလည်းရရမယ်ပေါ့เนาะဟုတ်ပြီဒီတချင်းလေးမှာလှတာလေးနဲ့ကီးတက်တာလေးရှိတယ်အဲ့ဒါလေးကဘယ်လိုမျိုးလက်တက်သွားလဲဆိုတော့ဒီလိုပေါ့เนาะဘယ်တော့မှမစွန့်ပြဘူးဘယ်တော့မှမထားခဲ့ဘူးဘယ်တော့မှလည်းမလွတ်ဘူးငါရဲ့ခြေသားကင်းရဲ့ဂရီတော်ကส่งทีเมียชาวราส่งลิ้นบีจนโนบอมากี้ตะลุเลยได้ป่ะเนาะกี้ไม่ตะเป็นเนี่ยด่าๆတော့วอชิปมาซิงอ่ะๆแล้วตะคောက်แท้ซะป่ะเนาะจริงๆจ่อลุได้บรีไซน์นี่บายปะไล่มั้ยซิงแล้วตะคောက်เบรอมาไม่สนปิบูเบรอมาทาเกบูเบรอมาเลมลุปูงาเยจิตาကလေးတော့ကစုံတီမြေထော်ရာစုံလင်းပြီးကျွန်ုပ်ပေါ်မှာမပြဲခွက်ဘူးအဲ့ဒါပြီးရင်တော်တီစောမီလဲလဲလဲတော့လဲမီတော်တီစောမီလဲလဲလဲတော့လဲမီသူကကီးဘီထဲရောက်သွားပါတော့နော်ပြီးမိုးစံနဲ့အဲ့လိုမျိုးတွေဖြစ်သွားမယ်နော်ကျွန်တော်တို့ကီးကတဆင့်တက်သွားတာတက်သွားတဲ့ဟာမှာကျွန်တော်တို့ကီး A ကနေ B ကိုတက်သွားတာဆိုတော့တချို့တွေကကီးဘီမကင်တက်ဘူးအဲ့လိုမျိုးကီးဘီမကင်တက်ရင်ကျွန်တော်တို့ဘာနဲ့လုပ်လဲဆိုတော့ transpose နဲ့လုပ်ကြရတယ်ပေါ့နော်ဒါကတော့ transpose ကတော့အလွယ်လုပ်တာဒါပေမဲ့တကယ်တကယ်ကျွန်တော် grand ပြန်ညိုအစ်စ်ကြီးတွေစံနေရအစ်စ်တွေနဲ့တီးရမယ်ဆိုရင်စံနေရအစ်စ်တွေမှာကျိုးတက်တူတွေကမှာ transport မပါဘူးအဲ့တော့တကယ်ချင်းတော့ transport ကိုမပါဘဲနဲ့ပေါ့နော်တချင်းတွေကိုတချင်းပေါင်းဆုံးတီးတက်အောင် legend ထားဖို့လိုအပ်တယ်ဘာလို့ဆိုဒီလိုတချင်းတွေမှာဒုက္ခရောက်တတ်တယ်အဲ့တော့ကျွန်တော်ဒီ gospel song တွေမှာဆိုရင် shout to the lord da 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 daအဲ့တော့ကြီးတဲ့တော့တာရာတာရာတာတာရာဟိုဟိုဟိုတာရာတော့ကြီးပြောက်တာလေတာရာဒီရာဒီဒီအဲ့လိုမျိုးဆိုတက်ဖို့လိုတာနဲ့တောက်လျှောက်ပြောင်းအောင်တီးတက်ဖို့လိုတယ်နော်အဲ့ဒါကကျွန်တော်ရဲ့ base က fan တွေကိုပြောချင်တာပါနော်ဒီတချင်းလေးစီ solo ကောင်းနေခยีจำစေနေမြေအတဲကြာရရှိလေအာတင်ကားခင်းနေသူရှောင်းလာမေတခင်းလည်းကင်ဆွေရှင်းစဲနာကယုံကြည်တဲ့ဘယ်တော့မှမကြောက်ရှုံးဘူးပရိစ္ဆာတော့နော်ဘယ်တော့မှမစွန့်ပြဘူးဘယ်တော့မှမထားခဲ့ဘူးဘယ်တော့မှလမ်းမလွတ်ဘူးငါရဲ့ချစ်သားခင်ရဲ့ဂရီတော်ကစုံတီမြေထော်ရာစုံလင်းပြီးကျွန်
nao bo ma ma bya kwa bu tat twa de pi yin ki chan se ni mye te cha ri shi le ai ma no free มายောက်တာပေါ့เนาะအဲ့တော့ BG ဖြစ်သွားတော့ဘယ်လိုဖြစ်သွားဆိုတော့ Do re mi fa so la di do Do di la so fa mi le do BG do ပေါ့เนาะပြီးရင်သူ့ရဲ့ fa re la fa so do တော့သူ့ရဲ့ family ကိုလည်းရားဖို့လို့လည်းဘာလို့ဆိုတော့တရှင်းနေတော်တော်များများမှာပေါ့เนาะဒါ shout to the lost ရင်လုံးဝနာမည်ကြီးတယ် A ကြီးရနေဒီကြီးတက်တယ်အဲ့တော့ shout to the lot တီးမဲ့လူတွေမှာ keyboard ကို c ကြီး c ကြီးနဲ့တီးတယ်เนาะ transport ကို c ကြီးနှိပ်လိုက်ပေမဲ့လို့ကျွန်တော်တို့က minus 3နဲ့ချိန်ထားအခါကျ a ကြီးတန်ပြီးရင် d ကြီးတီးလိုက်တယ်လွယ်သွားတာ哦เนาะအဲ့တော့ကျွန်တော်ဒီ do re mi fa နဲ့ chord အစုံကိုဒါကျွန်တော်ရဲ့ border တွေအကုန်လုံးတီးချက်စီခြင်းတယ်ဘာလို့လဲဆိုတော့အခုကျွန်တော်တို့ဒီမှာ grand ပြညုံနဲ့စန်းနေရအစ်စ်တွေတီးတဲ့နေရာမှာဆိုရင်တငယ်ချင်းတို့ကင်နေကြ transport တွေကပါမှာမဟုတ်ဘူးအလုံးလုံးမှာမဟုတ်ဘူးအဲ့တော့ကိုကကီးဘုတ်တီးမယ်ဆန်းရတီးမယ်ဆိုရင်အာကီးအစုံတီးနိုင်အောင်လေ့ကျင့်ရမယ်အဲ့တော့ခက်သလားဆိုတော့မခက်ဘူး C ကီးဒေါ်မီဆိုဒေါ်ဒေါ်ဆိုမီဒေါ် D ကီးဒေါ်မီဆိုဒေါ်ဒေါ်ဆိုမီဒေါ် E ကီးဒေါ်မီဆိုဒေါ်ဒေါ်ဆိုမီဒေါ် F ဒေါ်မီဆိုဒေါ်ဒေါ်ဆိုမီဒေါ် G ဒေါ်မီဆိုဒေါ်ဒေါ်ဆိုမီဒေါ် A ဒေါ်မီဆိုဒေါ်ဒေါ်ဆိုမီဒေါ် B ဒေါ်မီဆိုဒေါ်ဒေါ်ဆိုမီဒေါ်ဒေါ်မီဆိုဒေါ်ဒေါ်ဆိုမီဒေါ် C ရနေ C တပတ်လဲတဲ့ဒီတကယ်ကျွန်တော် A key frame နေအကုန်လုံးရအောင်လေ့ကျင့်နေတယ်เนาะဟုတ်ပြီဒါကကိုဇံမိုးအရန်ကြိုက်တဲ့လက်မလျှော့တဲ့အချက်ဆိုရတဲ့သင်ပေါ့အရန်ကြိုက်တာကျွန်တော်တကူအတွေ့နဲ့ရွေးဝဲပေးခဲ့သူလမ်းမလျှော့တဲ့ချင်းနဲ့ချစ်ပေးသူတကယ်နဲ့သာသူဘယ်ရာမှမမှုဘူးအချိန်နေတိုင်းနာရှိပေးသူမိုက်တယ်လေနော်ဘယ်တော့မှမစွန့်ပြစ်ဘူးဘယ်တော့မှမထားခဲ့ဘူးဘယ်တော့မှလည်းမလွတ်ဘူးငါရဲ့ချစ်ပေါ်မှာမပြဲကွယ်ဘူးကြည်ချင်စေနေမြေအတဲကြပြီရှိနေအာတင်းကားခင်းနေသူရှောင်းလမ်းမဲခင်းလည်းကင်ဆွေချစ်စဲနာကယုံကြည်တဲ့ဘယ်တော့မှအခြားရှုံးမှုဟုတ်ပြီနော်အဲ့တော့ကိုဇာမုံဆိုလိုတာတခြင်းလေးတွေကြီးဆုံးကြိုင်တက်အောင်လေ့ကျင့်ပါเนาะအဲ့တော့တကယ်ချင်းတို့ဒါအခုတလောမှာဆိုရင်ကျွန်တော်ဒီမှာတနေ့ကလိုင်းသုံးရင်းနဲ့လေကျွန်တော်ဒီမှာအာထွေးရင်တခြင်းလေးပြန်ဆိုတဲ့တယောက်ပေါ့เนาะသူဆိုရင်ဒီလိုမျိုးပေါ့ဒါဆိုရင် G flat key ပေါ့เนาะ G flat နဲ့ဒီ G flat frame နဲ့တခြင်းတက်ဖို့ဆိုတာတော့တွေ့ရတယ်เนาะဒါသူဆိုရင်မျက်စိမမြင်ဘူးမျက်မှန်ကြီးတယ်အဲ့တော့ကျွန်တော်ဒီမှာကျွန်တော်ဘာလဲဘယ်တော့လဲမသိဘူးသိလားဆရာတယောက်ကစံနေရာခလုတ်ကိုတဲ့သူမကြည့်ဘဲနဲ့တီးတက်တယ်တဲ့ဟိုထွေးနေတဲ့ရှင်နေဆိုတဲ့တယောက်ကတော့ကြည့်စီရာသူမျက်စိတောင်မမြင်ဘူးတီးတက်တယ်တော့ဂျေသူတင်တယ်အဲ့တော့ကျွန်တော်တို့ကကျွန်တော်ခြေကောင်းတယ်လက်တွေကောင်းတယ်မျက်စိတွေကောင်းတယ်နှုတ်စီရှိရင်လည်းဖတ်တတ်မဲ့လူမျိုးတွေဆိုရင်ကျွန်တော်ကီးအစုံတီးတက်အောင်လေ့ကျင့်ဖို့လိုအပ်ပါတယ်ဗျာနော်ဂျေသူတင်ပါတယ်နော်ဒီတခြင်းလေးအရန်ကြိုက်လို့ဒါလက်မလျှော့တဲ့အချက်ဆိုရလေးစာသားလေးထုတ်ရေးပြီးတော့ဒါရှင်းပြတာเนาะအဲ့တော့ကီးကျက်ဖို့လိုအပ်တဲ့ဟာရင်မှ transport သုံးရင်ဒုက္ခရောက်တယ်ကြန့်ကြတယ်နောက်ပြီးရင်ကြီးလို့မလာဘူးဆိုတဲ့အကြောင်းတယ်ပေါ့เนาะကီးဒီအစုံတီးတက်စီရင်တော့စိတ်နဲ့တီးလို့ရတယ်ဆိုတဲ့အကြောင်းလေးကိုပြခြင်းသာဖြစ်ပါတယ်เนาะအားလုံးကျေးဇူးတင်ပါတယ်ဗျမင်္ဂလာရှိတဲ့နေ့လေးပါ